ရာသီဥတုကလည်းကိုပတ်ပါတယ်မိုးတွေကလည်းဒီနေ့မန္တလေးမှာတနေ့ကုန်ရွာတယ်တခုခုတော့စီစဉ်ပေးမှရမယ်ဆိုတော့ကျွန်တော်ရဲ့ချစ်ညီကိုတွေအတွက်ကိုဒီနေ့ကရာသီဥတုနဲ့လည်းလိုက်ဖက်တယ်မိုးရာသီလေးနဲ့လည်းလိုက်ဖက်တဲ့အမီးကောင်းတစ်ခွက်ဖြစ်တဲ့ကြက်ဂွေးတောက်ကိုချက်ပြပေးမှဖြစ်ပါတယ်ဒီရတာလေမင်းမရတဲ့ရီးသားဟောင်းအောင်တော့မှမေးရလောက်တဲ့အထိကိုဖြစ်စေမဲ့ချင်းငံဆက်ခါးလေးဗျာစီလေးနည်းနည်းထည့်မယ်အိုးတစ်လုံးကိုမီးပူပေးပြီးတော့လေမန္တလေးကညီကိုတွေတော့ကိုရည်ရွယ်ထားတော့အမီးကောင်းကောင်းလေးချက်ပေးမယ်လို့ရည်ရွယ်ထားတော့ကြက်သားလေး30သားလောက်ရှိတယ်စိတ်မုတ်လေးနဲ့ရောင်တင်မုတ်လေးပေါ့နော်ရောင်တင်မုတ်လေးနဲ့ဆန်နေမုတ်လေးနဲ့နေထားတယ်အရသာကြီးတော့ဘာမှမထည့်ထားဘူးကြက်သားလေးကိုရေအိုးလေးတွေထည့်ရေဆက်လေးပဲကြော်ချက်အဲ့ပုံစံလေးပေါ့ဟေးဖြစ်ချင်တော့ရေများထည့်လိုက်ပေါ့နော်ညီကောင်းလေးညီတို့ကောင်းမဲ့ပုံစံလေးခန်းကျင်သီးနဲ့ခွေးတောက်ရက်ကတော့နောက်မှထည့်မယ်နော်ကြက်သားထဲမှာစနင်းမုတ်လေးနဲ့အယောင်တင်မုတ်လေးရဲ့အနှဲငယ်လေးပဲလေဘေးစွန်းနဲ့ဆိုထိပ်ဖျားလေးတွေပဲနည်းနည်းလေးမှွေပြီးပြီဆိုရင်ရေလေးဆက်လေးထည့်လိုက်အခုဟင်းရလေကြက်ခွေးတောက်ဟင်းရေဖြစ်သုံးဆောင်လေးရတယ်ရေများနဲ့ကြက်ခွေးတောက်ကြော်ချက်ပုံစံလေးလေအခုလိုမျိုးသုံးဆောင်လို့ရတယ်ရေဆက်လေးနဲ့ပေါ့နော်ကဲပွက်လေးဆူလာပြီဆိုရင်တော့ခန်းကျင်သီးလေးရယ်ခွေးတောက်ရက်လေးရယ်တခါလေးထည့်မယ်ဗျာခါမယ်နော်ခွေးတောက်ရက်ကဲသဘာဝကခါလာကြိုက်လို့တချို့ကြောင့်လည်းဟင်းရီပွက်ဆူကန်ဒီကြမှာခတ်တောက်တဲ့ပုံစံလေးလုပ်လို့ရတယ်မိတ်ဆွေရဲ့သဘောအကြိုက်တယ်လို့ချက်ရေလေးနည်းနည်းထည့်ထားမယ်သူ့မြို့ယုံလေးလုံးချက်ပုံစံလေးကြော်လိုက်တယ်ချက်လိုက်တယ်ပေါ့ဗျာအခုဒီချက်နေတဲ့ဟင်းကို ACD ရှောက်ရည်လေးနဲ့ချင်းငံဇက်လေးကျွန်တော်တို့ရိုးရာစတိုင်လေးတောက်ချင်တယ်ဆိုလဲရတယ်အခုခေတ် modern တချို့စားတော့ဆိုင်တွေဘားတွေမှာတုံရင်းခဲလေးကိုသုံးပုံတစ်ပုံလောက်ခုလိုမျိုးထည့်ချက်တယ်နည်းနည်းလေးပဲတဝက်လောက်ထည့်ချက်လိုက်ရတယ်ဒီချိန်မှာအာဂျီနိုမိုတိုလေးလက်ဖေးစွန်းလေးနဲ့စွန်းထည့်မယ်ရတာမဟုတ်လေလက်ဖေးစွန်းလေးနဲ့စွန်းတလေးပဲเนาะအမောက်ကြီးမထည့်ဘူးဒီနှစ်မျိုးတည်းနဲ့တဘာဝပေးထားတဲ့ခွေးတော့ရဲ့အရသာတွေကြက်သားရဲ့ချိုမြင်တဲ့အရသာတွေဟင်းခန့်မွေးကြိုင်နေတဲ့ခန်းကျင်သီးရတဲ့ဥမာမီအရသာတွေအားလုံးတပြေးညီထွက်လာတဲ့အရသာတွေပေါင်းစပ်မှုမမီရဗျာကဲဒီချိန်မှာတော့အရသာလေးနှံ့ဆက်အောင်မှွေပြီးပြီဆိုရင်ရေလေးကိုသူ့ကိုမြုပ်အောင်ထည့်တော့မယ်โอเคအားလုံးမြုပ်သွားပြီဆိုရင်ဖုံးလေးဖုံး3မိနစ်ပဲစောင့်2မိနစ်လောက်ဆိုရင်ဖုံးလေးဖွင့်လိုက်တော့ရေလုံးဝခမ်းပြီးတော့သားတွေနူးပြီးရွက်တွေနူးပြီးဒီချိန်ကြတော့မှာရေနောက်တစ်ချိန်လိုက်မြုပ်ရုံလေးပဲဗျာထပ်ဖို့ပေးလိုက်နောက်10မိနစ်ဆိုရင်ရတာလုံးဝကွက်တိမမမီယာဖြစ်စေမဲ့ကြက်ကွေးတော့ရပြီဗျာ3မိနစ်ပြည့်သွားပြီပြီးပေးလိုက်အဖုံးဖွင့်လိုက်ဗျာဝါဒီမှာကျန်ရေရထွက်လာတဲ့အရေးရှယ်ပဲခန်းကျင်သီးလေးနူးသွားပြီကျွတ်သွန်လေးဣသွားပြီခွေးတော့ရွယ်လေးလည်းနူးပြီကြက်သားကတော့အရင်ပြဲနူးတဲ့အရွယ်လေးကိုချက်ထားတာမဟုတ်ဘူးအရင်ပြဲနူးကိုမှကိုက်ချင်တယ်ဆိုရင်ကြက်သားကိုကြိုပြီးပြုတ်ထားလိုက်ကျန်းလိုက်လားရတာကြီးပြပေးမယ်ထူးခြားချက်ကဘာလဲဆိုတော့တဲနေတဲ့အချိန်မှာရေခမ်းအောင်တဲချလိုက်တယ်လုံးဝနှစ်ချက်ပုံစံမျိုးနှက်ချလိုက်တယ်ပြီးတော့မှဘေးနားမှာအိုးနှခမ်းလေးတွေမှာနည်းနည်းလေးကတ်ချင်နေပြီဆိုတဲ့အရာသားလေးတွေဘေးပတ်ဝန်းကျင်လေးမှာ smoke နဲ့နေရှိတယ်နှစ်ချက်ခန်းကန်ပြီးတော့မှရေကိုထပ်ဖမ်းလိုက်တဲ့အတွက်ဒီဟင်းရေတစ်ခုလုံးကမွေးပြီးတော့မိုက်သွားတယ်နောက်တစ်ခုဒီဟင်းရေကိုပိုထူးခြားခြင်းကြက်သားကိုမပြုတ်နဲ့ကြော်လိုက်ကြော်ပြီးတော့မှဒီဟင်းရေနဲ့ထက်ချက်အရန်မွေးပါလိမ့်မယ်မိတ်ဆွေကြက်သားကိုမီးကိုတိုက်ထားတာဖြစ်ဖြစ်ကြော်တာဖြစ်ဖြစ်ရှယ်ပဲမမမီယာခွေးတော့ရက်လေးတွေကနူးပြီးတော့လေခါတဲ့ဓာတ်လေးကလေအရန်ခါရလဲမဟုတ်တော့စိတ်နဲ့ပဲဖြစ်သွားတယ်အမွှေးကြိုင်နေရောတုံရန်ကဲအရသာတုံရက်ပဲလုံးဝမရောက်ဘူးယုံကြည်လို့ရတယ်သူကနှစ်ချက်ကြက်ခွေးတော့အဲ့ပုံစံလေးဖြစ်သွားတယ်
ဟင်းတစ်ပွဲထူးခြားမှုဆိုတာက technique တွေပေါ်မှာပြောင်းလဲပြီးတော့ရင်ဘတ်ထဲကနေအချစ်တွေထက်ချက်လိုက်တဲ့အတွက်မိတ်ဆွေတို့အတွက်ကိုမန္တလေးကညီကိုတို့အတွက်ကိုအခုလိုဟင်းကောင်းကောင်းလေးအမီးကောင်းကောင်းလေးတစ်ခွက်ရရှိစေတာဖြစ်ပါတယ်